နေ့လည်နေခင်အစာပြေလဲစားလို့ရတဲ့ငှက်ပြောသီးလေးအလွယ်ကျော်စားကြရအောင်မုံနဲ့ဆက်ဖို့အတွက်ရွှေလိပ်ပြာအကျော်မုတ်ကိုသုံးထားပါတယ်အရသာအတွက်တကြားထည့်မယ်စားအနှင်းငယ်ထည့်မယ်ပြီးရင်တော့အမှုတ်တွေအားလုံးကိုတသားလေးဖြစ်သွားအောင်လို့အနှင်းငယ်မှွေးပေးလိုက်ပါတယ်ရေကိုနည်းနည်းချင်းစီထည့်လိုက်မှွေလိုက်နဲ့ကိုလိုချင်တဲ့မုံနှစ်အနေအထားရောက်သည့်အထိထည့်ပေးလိုက်ပါတယ်မပြည့်မကျဲအနေအထားလေးရောက်ပြီဆိုရင်ရပါပြီငှက်ပြောသီးကိုအခွန်နှွားပြီးတော့နှစ်ချမ်းချမ်းထားပါမယ်ပြီးရင်တော့မုံနှစ်တဲထည့်ပြီးတော့စားကြော်လို့ရပါပြီ။အိုးပူလာပြီဆိုတာနဲ့စီထည့်ပါမယ်။နနွေးမုတ်လေးအနှဲငယ်ထည့်မယ်။စီပူလာပြီဆိုတာနဲ့တစ်ခုချင်းစီထည့်ကြော်ပေးလိုက်ပါတယ်။အယောင်လေးတွေရဲလာပြီဆိုရင်ဟိုဘက်ဒီဘက်လှန်ပေးလိုက်ပါတယ်။အယောင်လေးရဲလာပြီဆိုရင်တော့ဆယ်လို့ရပါပြီ။ကြံနေသေးတဲ့ငှက်ပြောသီးလေးတွေကိုလည်းခုနလိုမျိုးပဲဆက်ကြော်ပေးသွားလိုက်ပါတယ်။ခုဆိုရင်တော့ငှက်ပြောသီးကြော်ချူချူလေးရပါပြီရှင်။ကလေးလူကျွေးမျိုးကြိုက်ကြပြီးအိမ်မှာလည်းအလွယ်တကူကြော်စားလို့ရတာမို့လို့လှုပ်ရှားကြည့်ကြနော်ဗီဒီယိုကိုအဆုံးထိကြည့်ပေးသူအားလုံးကိုကျေးဇူးပါနောက်ဗီဒီယိုမှာပြန်ဆုံမယ်နော်